อารมณ์แม่มิงลาบาที่นี่วิดีโอเลียจารอดีโอจะไม่เนี่ยพัฒนามาโฮเดอร์จนเราจุดีก็เลยบาลีดามัวทารอบุบบ์เนาะคือจนเราที่นี่วิดีโอเลียมาจนเราพิจารณาจารอที่จนเราวิดีโอเลียเล่าลาระจนเราลิซเซชคุ้มยาวชีบีบอเนาะตัวต่อที่วิดีโอเลียที่เราไม่สั่งลากันเราไม่โฮบุบี้น้องแม่มาดีทามีบาลีไหมต้องมีจะไม่ซีซันสุราไม่เลยทีนี้เราที่เราซีซันสั่งแก้บุษว่าจนเราเส้นสั้นเนี่ยต้องเนี่ยเล่นในเราจนเราเชยยูเกะเราบอเนาะน้าสงมามาพี่ผู้กูเล่าในตลาดเลยกูเล่าจีเมย์สบิอ่ะจะเรามีมาจีนยาชีเลยเอาต้องไม่เนี่ยไปรู้เลยสัวเขาเสียพี่ผู้เลยสัวไอต้องไม่เนี่ยเลยวิวเลยเล่าในเนี่ยสัวยังจะเราทีเราไม่หมดเนาะจะเราเล่าชีเนี่ยที่จะมาผู้ดูได้พี่เอาไปได้เลยพี่จะเราออนไลน์มาทีเราไม่หมดเนาะลูกยายเนี่ยจะมาจะเราชีเนี่ยจะเราเตยพี่ว่าโอ้ไปรู้ว่าไหมยูสจูมาพี่ผู้บอเนาะจะเราที่ด้วยเนี่ยจะมาหัวสัวเราเส้นสายเลยบอเนาะအဲ့လိုမျိုးလေးနဲ့ကျွန်တော်စခဲ့တာပါအာဒီလိုမိုင်းမစခဲ့တော့ဆိုရင်ဒီလိုမျိုးလေးမရှိဘူးပေါ့နော်ဒီမှာမီးတွေလည်းပါလည်းမရှိဘူးကျွန်တော်မိုက်တွေလည်းမရှိဘူးပေါ့နော်အာဂျူဒီကိုဝေရမယ်ဆိုတာလည်းကျွန်တော်မသိခဲ့ဘူးပေါ့ကျွန်တော်ကြည့်တဲ့ပရိသတ်တွေစီကနေပြီးတော့ဒါလေးတော့လုံနေရဲ့အတန်လေးကဒီလိုဖြစ်နေရဲ့ဒါလေးလုတ်ပါလားဒါလေးလုတ်ပါလားဆိုပြီးပြောရင်းနဲ့ကျွန်တော်လည်းမှန်တယ်ပြောရင်အာဘယ်လိုပြောမှမမသိတဲ့အတွက်ပေါ့နော်ဟိုဟိုဆန်းဒီဆန်းတို့ပြောတာလေးပြန်ပြင်ကြည့်အပြင်ပြောတာလေးပြင်ကြည့်အာဟိုလိုဒီလုံးနဲ့ပဲအာမီဆန်းခင်းပြိုးနဲ့ဒီနေရာအထိကျွန်တော်ရောက်လာတာပေါ့နော်ဟိုကျွန်တော်မနေ့မနေ့ကလည်းအကိုတယောက်ကျွန်တော်ပြောပါတယ်ကျွန်တော်လုပ်တဲ့ဗီဒီယိုလေးတွေကရှည်တယ်ပေါ့နော်အရန်ရှည်နေတယ်ပွနေတယ်ပေါ့ကျွန်တော်သိချပြန်စဉ်းစားကြည့်တော့လေဟုတ်တယ်ဗျာကျွန်တော်လုပ်တဲ့ဗီဒီယိုလေးတွေကပွနေတယ်ပေါ့နော်လူရင်းကိုရောက်တာထက်အဖွဲနဲ့ပြီးတော့ကျွန်တော်မြန်မာဝတ္ထုလေးမျိုးဖြစ်နေတာပေါ့နော်ဖွဲနေနေရဖြစ်တယ်အဲ့အလေးလေကျွန်တော်စူးစမ်းပြီးပြင်ပေးပါမယ်ဟိုကျွန်တော်ကဘာကြလဲဆိုတော့ဒီလိုမျိုးပေါ့နော်စာနဲ့ကျွန်တော်ချမီးခဲ့မိဘူးဗျာတကယ်ကတော့လေတကယ်ချရေးအခုချရေးဖို့စူးစမ်းမယ်ပေါ့နော်နောက်ဗီဒီယိုတွေအကုန်လုံးကျွန်တော်စာနဲ့တိကျချရေးပြီးမလိုတဲ့အချက်တွေကျွန်တော်ဖယ်မယ်ဟိုကျွန်တော်ကဒီစာနဲ့ချရေးလိုက်ရင်စာစကားလိုမျိုးဖြစ်နေမှာဆိုလို့လေဥမာကျွန်တော်တို့ဥမာညနေခင်းဟိုလက်ဖက်ရည်ချမ်းလေးတောက်ပြီးတော့တငယ်ချင်းနှစ်ယောက်စကားပြောလို့မျိုးကျွန်တော်ဖြစ်ချင်တဲ့အတွက်ကျွန်တော်ကပြောချင်တဲ့ဟာကိုအချက်9ချက်ဆိုရင်9ချက်လောက်ပဲခေါင်းထဲမှာစဉ်းစားပြီးတော့ဒါကိုကျွန်တော်ဒီမှာလက်တန်းပြောနေရပါတော့အခုဆိုလဲကျွန်တော်လက်တန်းပြောနေရဖြစ်တဲ့အတွက်အမြင်တဲ့ဗီဒီယိုတွေရှေ့ရှေ့သွားတယ်အဲ့ဒီအတွက်လဲကျွန်တော်တောင်းပန်ပါတယ်အဲပြီးတော့ဒီကျွန်တော်ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့လိုအပ်တာလေးမြင်နေရပါတော့တခုခုလိုနေရရှိတယ်တခုခုဟိုပြပြလို့ရတဲ့ဟာလေးတွေ့ရဆိုရင်အာကျွန်တော်ပြောလို့ရပါတယ်ကျွန်တော်အမြဲကြွဆိုပါတယ်များဒါမှပဲကျွန်တော်အော်ဒီကျမိုင်းနဲ့ပတ်သက်တဲ့အရာတွေပေါ့နော်ဘုသူဒ္ဓတွေပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ပို့ပြီးတိတိယယောက်နဲ့တခြားလူအများစီကိုကျွန်တော်ပံ့ပိုးပေးနိုင်မှာကျွန်တော်တင်ပေးနိုင်မှာဖြစ်ပါတယ်အဲ့ဒါတည်းကျွန်တော်အမြဲကြိုဆိုနေပါတယ်နော်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုအမြဲကြည့်ရှုနေတဲ့လူတွေရောအကုန်လုံးကိုကျွန်တော်ကျေးဇူးတင်ပါတယ်အားလုံးကျမိုင်းပဲကူးဆိုင်ကြပါနော်တအားလုံးတတ်တာ